အားလုံးပဲမင်္ဂလာပါဒီတစ်ခါကျွန်တော်ပြောပြပေးမှာတော့ Facebook ပေါ်မှာတင်ထားတဲ့ video များကိုလွယ်လွယ်ကူကူနဲ့ညံဆန်းစွာ download ရယူနိုင်တဲ့ application တစ်ခုအသုံးပြုတဲ့နည်းလေးကိုဒီ video မှာကျွန်တော်ပြန်ပြီးတော့မျှဝေပေးမှာဖြစ်ပါတယ်ဒီနည်းလမ်းလေးကိုကျွန်တော်ရဲ့ YouTube video အောက်က comment မှာတောင်းဆိုထားတဲ့မိတ်ဆွေများနဲ့မသိသေးတဲ့မိတ်ဆွေများအတွက်အဆင်ပြေမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဟုတ်ကဲ့ပါမိတ်ဆွေတို့အနေနဲ့စိတ်ဝင်စားမယ်ဆိုရင်ကျွန်တော်ရဲ့ video လေးကိုဆုံးအောင်ကြည့်ပြီးတော့ဒီနည်းလမ်းလေးကိုမိတ်ဆွေတို့လူရမှာတော့ပြုတ်လိုက်ပါတယ်ဟုတ်ကဲ့ပထမအဆုံးအနေနဲ့ကျော်ရဲ့ဗီဒီယိုလေးမစခင်ပါဘောနော်ဗီဒီယိုအောက်က subscribe ဆိုတဲ့အနီအောင်စာတာလေးကိုနှိပ်မထားတဲ့ရင် subscribe ဆိုတဲ့အနီအောင်စာတာလေးကိုနှိပ်ပြီးတော့ကျော်ရဲ့ YouTube ဗီဒီယိုလေးကိုကြည့်ရှုအပေးနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကေဒါဆိုလို့ရှိရင်တော့ကျွန်တော်တို့စာကြည့်ရအောင်ပေါ့ဒီနော်ပထမအဆုံးကျွန်တော်တို့ဒီ Play Store မှာကျွန်တော်တို့ဝင်ပြီးတော့ကျွန်တော်တို့ application ကိုတွက်ရှာကြည့်ရအောင်โอเคบ่เนาะที่ Play Store มาตัวเราหยอดพี่สิงห์โหตัวเราย้ายชาไล่บ่ติมาโหอ่ะมาโหเนาะตัวเราคือปุ๊บตนโนဒီလိုလေးရိုက်ရှာပြီးတော့ကျွန်တော်အင်တာခောက်ဘူးဝင်သွားကြည့်လိုက်ပေါ့အဲ့မှာကျွန်တော် Facebook နဲ့ပတ်သက်ပြီးတော့download ဆွဲယူနိုင်တဲ့ application နဲ့အများကြီးရှိပေါ့နော်အများကြီးကျွန်တော်တွေ့ရပါပါဒီထဲမှာကိုကျွန်တော် channel တက်အစီအပြေရနဲ့လည်းကျွန်တော်တို့တစ်ခုပြီးတစ်ခုကျွန်တော်အစီအပြေနိုင်မယ်ဆိုတဲ့အားလေးကိုကျွန်တော်တို့ download ယူပြီးတော့လည်းကျွန်တော်တို့တော့ပြုနိုင်ပါတယ်တချို့ application တွေကလူတုံးများတဲ့ application တွေလည်းရှိတယ်ပေါ့နော်လူကြိုက်များတဲ့အားလည်းရှိတယ်ဒါပေမဲ့ကျွန်တော်အနေနဲ့ကတော့အဆင်ပြေတဲ့ application တစ်ခုကိုကျွန်တော်ပြပေးတာပေါ့နော်ဒီကောင်လေးပေါ့ဒီလိုကိုယ်လေးနဲ့အဆင်ပြေတဲ့ဒီကောင်လေးကိုကျွန်တော် install လုပ်မယ်ပေါ့နော်ဒီထဲတွားပြီးတော့ကိုကျွန်တော်ဒီလိုကိုယ်လေးနဲ့2020လိုကိုယ်လေးနဲ့ပေါ့နော်ကျွန်တော်တို့ဒီမှာကိုဝင်ပြီးတော့ကျွန်တော် install လုပ်လိုက်မယ်ဒီ application ပဲဖြစ်ကျွန်တော် install လုပ်ပြီးတော့ပြုမယ်ဆိုရင်တော့ကျွန်တော် Facebook account နဲ့တော့ကျွန်တော် login ဝင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ install လုပ်ပြီးပြီဆိုရင်ကိုကျွန်တော်အဲ့ထဲကိုတွားရအောင်ပေါ့နော်ကျွန်တော်ရဲ့ phone ထဲမှာ install လုပ်ပြီးပြီဆိုရင်ဒီပုံစံလေးရလာမှာဖြစ်ပါတယ်ဒီထဲကိုဝင်သွားလိုက်မယ်ဒီထဲကို click နေပြီးတော့ဝင်သွားလိုက်မယ် okay okay ဒီမှာကိုမိတ်ဆွေကိုစီမှာကိုတခါလေးချက်ချင်းဒီပုံစံမပေါ်ဘူးဆိုလို့ရှိရင်ဥမာ login ဆိုတဲ့ browser ဆိုတဲ့ဟာလည်းပေါ်လာလို့ရှိရင် login ဝင်ပေးလိုက်ပါနော်အဲ့ browser ထဲကိုကျွန်တော်တို့နှိပ်လိုက်မယ်ဆိုရင်ကို Facebook ကျွန်တော်ရဲ့ Facebook account လေး login ဝင်ပြီးကျွန်တော်တို့ရဲ့ new feed ကိုမြင်ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီထဲကိုကျွန်တော်ဝင်လိုက်မယ်ပေါ့နော် okay okay ကိုယ့်ရဲ့ Facebook account ထဲမှာကိုကျွန်တော်တို့ရောက်ပြီးဆိုရင်ကိုကျွန်တော်တို့ဒီနားလေးမှာပေါ့နော်ဒီအပေါ်နားလေးကအဆက်30ဆက်ရှိတဲ့နေရာမှာကိုကျွန်တော်တို့တစ်ချက် click နှိပ်ပေးလိုက်ပါအဲ့မှာကိုကျွန်တော်တို့အရင်ဆုံး setting ချဖို့ရဲ့အတွက်ပေါ့နော်setting ဆိုတဲ့နေရာလေးမှာကိုကျွန်တော်တို့ဝင်သွားရမှာပါဒါကကျွန်တော် Facebook app မှာရှိတဲ့ setting မဟုတ်ဘူးเนาะဒီ application မှာရှိတဲ့ setting မှာဒီမှာကို download ဆိုတဲ့နေရာလေးထဲကိုကျွန်တော်တို့ click နှိပ်ပြီးတော့မိမိ download ဆွဲယူထားခြင်းနဲ့ဒီနေရာကိုရွေးချယ်ပြလိုက်ပါเนาะဥပမာ phone ထဲမှာရှိတဲ့ internet storage ဆိုလို့ရှိရင်ဒီနေရာမှာရွေးချယ်ပြီးတော့ကိုယ်ချိန်နေတဲ့မမြင်နိုင်တဲ့ folder တစ်ခုရွေးချယ်ပြီးတော့ okay ဆိုတာလေးနှိပ်ပေးလိုက်ပါ okay ပါเนาะဒီမှာကျွန်တော် instead to dsd card ဆိုတဲ့နေရာမှာကိုကျွန်တော်တို့ယူချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ phone memory card ထဲမှာရောက်ရှိသွားမှာဖြစ်ပါတယ်။ download ဆွဲယူထားတဲ့ဟာကျွန်တော်ကတော့ sd card ထဲကိုကျွန်တော်ယူချထားရပါတော့ဒီမှာအမှတ်ချထားပါတယ်။အဲ့လိုလေးနဲ့ကျွန်တော်တို့နှိပ်ပြီးတော့ကျွန်တော်တို့ confirm ပေါ့နော်။ owner က confirm ကိုကျွန်တော်နှိပ်ပေးလိုက်မယ်။ okay ဟုတ်ပြီ။အဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ new feed ထဲကိုတွားပြီးတော့ download ဆွဲယူခြင်းနဲ့PDU တွေကိုကျွန်တော်တို့ ควายတော့ download ဆွဲယူကြည့်အောင်လေเนาะကျွန်တော်ကတော့ PDU ကစားတဲ့ tab ဖေးကိုတွားလို့ပြပေးမှာပါဒီမှာပေါ့เนาะ okay ပေါ့เนาะကျွန်တော်တို့ download ဆွဲယူပြီးတော့တင်ဆက်ထားခြင်းနဲ့ PDU လေးတစ်ခုပေါ့เนาะကျွန်တော်တို့ download ယူမယ်ဆိုလို့ရှိရင်ဥမာဒီ PDU လေးကိုကျွန်တော် download လုပ်ရပြအဲ့မှာကိုကျွန်တော်တို့ click နှိပ်လိုက်မယ် click နှိပ်လိုက်တာနဲ့ကိုကျွန်တော်တို့ဒီမှာနော်Honda quality နဲ့ကျွန်တော်တို့သူ share တကြောင်လို့ Honda quality နဲ့ download ယူလာဒါမှမဟုတ် ST2 လို့နော် download ဆွဲယူမလားဘောနော်
ဆိုတာကိုကျွန်တော်ယူချင်မယ်ကြည့်မယ်ဆိုလို့ရှိရင်ဒီမှာကိုကျွန်တော်လိုက်ပေးလိုက်ပါတော့ခလစ်ပါတော့โอเคကျွန်တော်ဒီမှာကြည့်မယ်ဆိုအောက်ဆုံးကိုနှိပ်မယ်ဒေါင်းလုဒ်ယူမယ်ဆိုလို့ရှိရင်တော့ခဏလေးပါတော့ကြီးညာလေးနဲ့တက်တာဆိုတော့စက္ကန့်ပိုင်းတက်ပါတယ်အများကိုလိုက်ပေးလိုက်မယ်တစ်ခါတည်းခလစ်မယ်ဟုတ်မှာဒေါင်းလုဒ်ယူမယ်ဆိုလို့ရှိရင်ဟိုဒီမှာကိုကျွန်တော်ပြန်နှိပ်ပေးလိုက်ပါဒီမှာSD card နေရာမှာတမမဟုတ်အပေါ်က Honda quality ထဲမှာဒီမှာတော့ခဏလေးစောင့်ပေးပါအပေါ်မှာတို့ download ဆွဲယူနေပါတယ် okay ဒီလိုလေးထွက်လာပြီဆိုရင်ကိုကျွန်တော်တို့ download ဆွဲတော့အောင်မြင်ပြီပေါ့နော်အရင်မြန်ပါတယ်ဒီကောင်လေးက okay ဆိုတော့ကျွန်တော် download နေရာကိုကျွန်တော်ပြန်တွားကြည့်ရအောင်ပေါ့နော်မတန်းရှိတဲ့ဒီ app မှာမတန်းရှိမိတာ download နေရာမှာဒီမှာပေါ့နော်၄မိနစ်စာရှိတဲ့တုံးပေါ့နော်ကျွန်တော်ဒီမှာကိုတွားပြီးတော့ကျွန်တော် download ရှုနိုင်နေထားတဲ့အရာကျွန်တော်ရအောင်နော်ဒီမှာကိုကျွန်တော်တို့ play လုပ်မလားအ share လုပ်မလား delete လုပ်မလားစသဖြင့် rename video ကိုကျွန်တော်တို့နာမည်ပြင်ပေးမလားစသဖြင့်ကျွန်တော်တို့လုပ်နိုင်တယ်ဒီမှာကျွန်တော်ဝင်ကြည့်နိုင်ပါတော့ okay ဆိုတော့ကဒီ video မှာမိတ်ဆွေတို့ကိုကျွန်တော် Facebook ပေါ်က video တွေကိုလွယ်လွယ်ကူကူနဲ့မြန်ဆန်စွာ download ဆွဲယူနိုင်တဲ့ application တစ်ခုကိုတုံးပြူနေပြီလို့ကျွန်တော်ပြောပြပေးတော့ပါဒီဟက်ပူကောင်းတဲ့ application တွေရှိရင်လည်းမိတ်ဆွေတို့ပြောပြနိုင်ပါတယ်ဒီနေ့ကျတော့ Facebook ပေါ်က video ကို download မတက်တဲ့မိတ်ဆွေများနဲ့ဒီ application အတွက်အတုံးတွင်တွားနိုင်တယ်လို့ကျွန်တော်ထင်ပါတယ်။ဟုတ်ကဲ့ပါ။အဆိုရှိတော့ဒီနေ့ဒီ video မှာကျွန်တော်ဒီလောက်နေပြီပေါ့နော်။အာကျွန်ရဲ့ video လေးကိုကြိုက်နေတက်တယ်ဆိုရင်လည်း like share များလို့ပေးတွားနိုင်တယ်လို့ video အောက်က subscribe ဆိုတဲ့အနီအောင်စာတားလေးကိုနှိပ်မထားသေးရင်လည်း video အောက်က subscribe ဆိုတဲ့အနီအောင်စာတားလေးကိုနှိပ်ပြီးတော့ကျွန်တော်ရဲ့ YouTube channel လေးကိုကိုယ်တို့ထားပေးနိုင်ပါတယ်နောက်ထပ်ကျွန်တော်တင်ပြပေးမယ်မိပညာနဲ့ပတ်သက်တဲ့ video file များကမိတ်ဆွေတို့ထံကိုအကြောင်းစာပေးလာမှာပါကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲအဆင်ပြေပါစေအားလုံးပဲမင်္ဂလာပါ